ဒီကော်လော့ဖလန့်စီကအမိုင်းနေကြတော့ဒီကျွန်တော်ရန်ကုန်ပြည်နေပြီးတော့ပြင်အမိုင်းနေကြတော့မင်းစီလိုနဲ့အရင်ခင်လေအဲ့ဆိုတော့ကျွန်တော်ရန်ကုန်ဘွေးတော့လည်းလုပ်ပြီးဖြစ်တယ်ပေါ့အဲ့ဆိုတော့မန်လီမြို့လိုမြို့တာအားလုံးနေနဲ့ကျွန်မကိုနိုင်တုံးကြီးပြီးမှတေချာလုံထားပြီးတဲ့ဒီ product ဖြစ်တဲ့အတွက်ကြောင့်မို့လို့အကုန်လုံးစိတ်ချယုံကြည်စွာလာရောက်အားပေးလို့ရပါတယ်ဖြန့်ချီတယ်မိတ်